My producer and to all these musicians you see on the stage that we get to take this back to Nashville. Tumaye sa chang tachi yesa mu ri chang luti mya ga de love story you belong with me a pa win luti a mya song ma shi ni de tachi mya swa go thol lo nai ga de tu ba. Taylor Swift ye naw song paw guitar son sa mu phit de the Eras Tour ga ro tuma thwet shi pi de Evan ni go pyan le chi shu pi anagat jo ba mu ri go myo lin ni de a chain ta shao lo tuma ye chaw cha la de a tat mwe wan cha go gung pyu tha da ba.ခုဖော်ပြပေးမှာကတော့တေလာဆွေရဲ့2023ခုနှစ်မှာကျင်းပခဲ့တဲ့ခေတ်ကာလဖြော်ပြခီးစဉ်မှာသူမဝစ်ဆင်ခဲ့တဲ့တန်ဖိုးအကြီးဆုံးဝစ်ဆောင်တွေအကြောင်းပဲဖြစ်ပါတယ်။မပြောပြသေးခင်မှာကျမတို့ရဲ့ channel လေးကို like share subscribe လေးလုပ်ပေးပါအောင်ရှင်။အရှေရက်ကော့အရှေရက်ကော့ဟာခမန်းခြေစည်းနှုန်းဒေါ်လာ1500ရှိပါတယ်။ဒေလာဆွေဟာ All To Wear ရဲ့7 minute version မှာအနီရောင်ဂီတာနဲ့တွဲဝင်ထားတဲ့အင်ဂျီပါ။ရဲရင်တက်ကြွတဲ့အနီရောင်အင်ဂျီဟာသူမရဲ့ Red Event Kit ကိုညီညွတ်ထားပါတယ်။ရဲရင်ရဲ့ design ထူးထူးခြားခြားအရာအသွေးဟာ Swift ရဲ့ Eras Tour မှာထင်ရှားတဲ့အဝတ်ထည်တစ်ခုဖြစ်လာပါတယ်။ Robert to Cavalli One Leg Up Jensen.ဒီလဆွေဟာ Eras Tour မှာ reputation ပြုလုပ်နေစဉ်အတွင်း Robert to Cavalli ရဲ့ရဲရင်တဲ့ဝတ်ဆောင်ဖြစ်တဲ့ခြေထောက်တစ်ဖက်ပါတဲ့ဝတ်ဆောင်ကိုရွေးချယ်ခဲ့ပါတယ်။သူမဝတ်ခဲ့တဲ့ Jumpsuit ဟာအချိုးမညီတဲ့ဒီဇိုင်းဖြစ်ပြီးတောက်ပနေတဲ့အနက်ရောင်အင်ဂျီလက်ပြက်နဲ့အကြီးကွန်နဲ့ဆင်တူတဲ့အနက်ရောင်ပေါ်ကျများနဲ့သုံးဖက်မြင်ချိတ်ထားတဲ့မွေးပုံစံတို့ပါဝင်ပါတယ်။သူမဝတ်ဆင်ခဲ့တဲ့ Jumpsuit ရဲ့ဈေးနှုန်းအတိအကျကိုမသိရသေးတော့လဲပြန်မြအနေနဲ့ဒေါ်လာ1900ဝန်းကျင်ဖြစ်ပါတယ်။Eva Tafarati Chiffon Gon ဒီလဆွေဝစင်ခဲ့တဲ့ Eva Tafarati Chiffon Gon ကဝင်ဟာချက်တည်ရဲ့ရိုးရှင်းမှုရဲ့ယူပါရုံတစ်ခုပဲဖြစ်ပါတယ်။သေးငယ်တဲ့ပန်းရောင်အသွေးကြည်လင်တဲ့ပန်းထိုးနဲ့နူးညံ့သိမ်မွေ့တဲ့ချီဖွန်ထဲပါရှိတဲ့ကဝင်ဟာရိုးရှင်းပြီးတော်ဝင်ဆန်တဲ့အလှကိုပေါ်လွှင်စေပါတယ်။ဝစ်ဆောင်ရဲ့ဒီဇိုင်းဟာဆွေပြဲတဘာဝဆန်တဲ့ဆွဲဆောင်မှုကိုဖြစ်ပေါ်စေပါတယ်။ဒီကဝင်တစ်ထည်ရဲ့ပြန်မြဈေးနှုန်းကတော့ဒေါ်လာ2950ဝန်းကျင်ပဲဖြစ်ပါတယ်။Oscar De La Renta bodysuit ဈေးနှုန်းဒေါ်လာ2800ကျော်ရှိတဲ့ Oscar De La Renta bodysuit ဟာတက်တည်ရင်နဲ့ခင်မိမှုကိုပေါင်းဆက်ထားတဲ့ဝတ်စုံပါ Midnight Rain ဖျော်ဖြေနေစဉ်သူမဝတ်ဆင်ခဲ့တဲ့ bodysuit ဟာ De La Renta ရဲ့အလွန်ကောင်းမွန်တဲ့လက်ရတစ်ခုပါ Fashion Magazine တစ်ခုမှာအစီရင်ခံထားတဲ့အတိုင်းတောက်တောက်ပြောင်ပြောင်ရှိတဲ့ပုတ်ဖက်နက်များနဲ့ light ဖတ်တဲ့ကိုယ်တွေဝတ်စုံမှာပရိစိတ်အမိတ်များထောင်ပေါင်းများစွာသောတလင်းကြောင်များပါဝင်ပါတယ်ဝတ်စုံရဲ့စမ်းပြတဲ့ဒီဇိုင်းနဲ့ပြောင်းလဲတောက်ပတဲ့အလှတရားဟာသူမရဲ့ခေတ်ကာလဖျော်ဖြေရေးပွဲမှာအဓိကအစိတ်အပိုင်းတစ်ခုဖြစ်လာပါတယ်။ Suhail Mura Blue Ambleish Bodysuit Suhail Mura Blue Ambleish Bodysuit ကတော့တေလာဆွစ်ကိုစတိတ်ပေါ်မှာတလက်လက်တောက်ပစေခဲ့ပါတယ်။ရင်သက်ရှူမောပွဲအပြာရောင်ဝတ်စုံမှာတောက်ပတဲ့တလင်းကြောင်များနဲ့ပလဲပေါင်း2000ပါဝင်ပြီးဖန်တီးရဲ့နာရီပေါင်း350ကျော်အချိန်ယူခဲ့ရတဲ့ဝတ်စုံပဲဖြစ်ပါတယ်။ဆွေဟာဒုမြဖက်နက်များနဲ့လိုက်ဖက်တဲ့ခရိုင်ရောင်ပရိစိတ်ဝတ်စုံကိုဝတ်ဆင်ပြီးဒီဝတ်စုံရဲ့ခန့်မှန်းဈေးနှုန်းကတော့ဒေါ်လာ9500ပါ Robert to Cavalli Couture Mini Dress ဒီလဆွေဟာ Eras Tour တွင်၎င်းရဲ့ Evan Fairless မှာတချင်းအချို့ကိုဖျော်ဖြေနေစဉ် Couture Mini Dress ကိုဝတ်ဆင်ခဲ့ပါတယ် Couture Mini Dress Christian Louboutin ရဲ့ပုတ်ဖက်နက်လိုက်ဖက်တဲ့ဂီတာနဲ့သူမဟာမိမပီတာပြီးဆွဲဆောင်မှုရှိနေပါတယ်Robert to Cavalli မှာရင်သက်ရှူမောပွဲဒီဝစ်ဆောင်ဟာချီမြော့အမွေးမြင်များကိုဈေးဆက်ပုံစံချုပ်လုပ်ထားပြီးဒီဝစ်ဆောင်ရဲ့တန်ဖိုးကတော့ဒေါ်လာ12500ပဲဖြစ်ပါတယ် Elisa Couture Bourgogne ဒီလဆွေဟာတန်မာဖြိုပြပွဲပထမညမှာရင်သက်ရှူမောပွဲကောင်းတဲ့ Elisa Couture Bourgogne ကိုဝစ်ဆင်ခဲ့ပါတယ်တောက်ပြောင်ပြောင်လက်နေတဲ့ပန်းပွင့်ပန်းဖက်များနဲ့အလှဆင်ထားတဲ့ကောင်ဝင်ဟာ Elisa ရဲ့လက်မှုပညာကိုတက်တည်ပြခဲ့ပါတယ်ဝစားစင်ရမှုရဲ့အစစ်အမှန်အရေးအတွေ့အဆွေပြတေးဂီတာမှာပြန့်နှံ့နေတဲ့စိတ်ကူးရင်ဆန်းဆန်းရင်ခုန်စရာအကြောင်းအရာတွေကိုထင်ရှားစေပါတယ်။ဒီဝစ်ဆောင်ရဲ့ခန့်မှန်းဈေးကတော့ဒေါ်လာ13000ဖြစ်ပြီး Eras Tour မှာဈေးအကြီးဆုံးဝစ်ဆောင်တွေကတစ်ခုဖြစ်ပါတယ်။
Atelia Versace bodysuit. Tilaswe ha tuma ye Miss Americana and the Heartbreak Prince tachin ne Aries Duo go sat tin ke ba de. Pan yaung ne apya yaung chaung myet twin ne ala sin tha de Atelia Versace ye wit song go wit sin ke bi. Evan ye anu pinya lat ya ma pauk phaw tha de sait ku ye aim mat. Apya yaung ne pan yaung kaung ngin chi mya ye taok ba de a yaung twin mya ga yaung pyan hat ni ba de. Swift ha microphone go kai saung tha bi tuma ye atwin pyan ha swae mat phak kaung lo la ba de. Dabian to my less bigger shoe boy a dream, Versace map pan laser, ne, whistle go a last in target barre. Do whistle yet, come as you know, at all, dollar the tongue out on with your barre. Suhe Murat pin two bogon. Till I suit a dread, did the petty tire, Suhe Murat pin two bogon whistle go to my pure be women whistling a barre. Tinsha Jarre Gawin ha, meet an as a she lay at it, two a tego, alone no sick day, lay a rene. Naibang Tong as a Georgia, to look here down, daily mega, popia gabare. A lunchy jack canare, pochemia, primia, palesimia net, the lynch of layamia bashibi. Line tani the second net, causes the shallon, cana tewa long lavare. Tiwiso yazino go, Matia de Bime, Piamia, Dolan, the town to town, don't go the winching pipare. Tilasuye, Aries Doha, Chaitan designer Mia, Leia Miago Susi Tabi, the Zon to Kuziga, to my two chariots dine, to my Nubina letter Shalongo, Tihasi Bare. To my wisin there, whistle Mia, two chado design, and Ladia to Kuzi, deep, pure keys and go bamboo baby, pure be the Samu to Kuzi dine, half break there, and me Ione at our Ione go, Pansan, I get a way to wait to see Bare. Okay, a good dinner picket I got out. Tilasu was in get it, see it is on with only Betty Barre. Now to Bama Lebelu, same as the Ajang Yarinet, and so I'm less Ura with Tiago, tomorrow channel, like share, subscribe, look on you.